Franco နဲ့ဂျိတ်တွေလိုက်ဆွဲရတာကိုသဘောကျတဲ့ဘော်ရာတွေရှိလားဂျိတ်ကိုစိတ်ကြိုက်ဆွဲနိုင်မဲ့မုတ်တစ်ခုက Mobile Legends ပေါ်မကြခင်ရောက်ရှိတော့မှာပဲဖြစ်ပါတယ်အားလုံးမင်္ဂလာပါအာလူ Gaming ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဗျဒီနေ့မှာတော့တိတ်မကြခင်မှာ Mobile Legends ရဲ့ Original Server ကိုရောက်လာတော့မယ် Arcade Mode အသစ်တစ်ခုအကြောင်းပြောပြပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့ငငယ်တုန်းကအင်တာနက်ဆိုင်တွေမှာ local area network နဲ့ဆက်ချင်းချင်းချိတ်ပြီးတော့ Frozen Throne တို့ Warcraft တို့စောက်ဘူးတဲ့သူတွေဆိုရင်တော့ဒီ mode ကအဲ့ဒီတုန်းကအချိန်နေစီပြန်ပြီးတော့ဆွဲခေါ်သွားမဲ့ mode တစ်ခုဖြစ်ပါတယ် Patch War ဆိုတဲ့ mode ကိုဘော်ရာတို့ငငယ်ကစောက်ဘူးခဲ့ကြမှာပါအခုလေ Mobile Legends မှာအဲ့လို mode တစ်ခုလာဖို့ရှိနေပါတယ်သူ့ရဲ့နာမည်ကတော့ Frozen Sea Showdown ဆိုတဲ့နာမည်နဲ့လာမှာဖြစ်ပါတယ် copy ကူးတယ်ပဲပြောဘလို့ပဲပြောဗျာ Mobile Legends စပေါ်ကလေးက Dota နဲ့အနည်းဆက်ဆုံးတူတဲ့ဖုန်းကိန်းဆိုပြီးတော့ဘော်ရာတို့စောက်ခဲ့ကြတာပဲမဟုတ်ဘူးလားဗျာ Patch War စောက်ဘူးတဲ့ဘော်ရာတွေကတော့သိပါလိမ့်မယ်အဲ့ဒီ mode နဲ့တူတူလိုပါပဲမသိသေးတဲ့ဘော်ရာတွေအတွက်ကတော့အခုလာမဲ့ Frozen Sea Showdown မှာတော့တစ်ဖက်ကို၄ယောက်စီနဲ့အသင်းနှစ်သင်းဟာတစ်ဖက်နဲ့တစ်ဖက်ချရမှာဖြစ်ပါတယ်တခုရှိတာသုံးရမယ့် hero ကလည်း Franco only ပဲဖြစ်ပါတယ်ပွဲရဲ့မြေပြင်အနေထားမှာတော့အသင်းတစ်ဖက်နဲ့တစ်ဖက်ကိုမြစ်ကြီးကကာယံနာမှာဖြစ်ပြီးတော့ Franco ၄ကောင်ဟာတစ်ဖက်နဲ့တစ်ဖက်ဂျိတ်တွေကိုဆွဲပြီးချရမှာပါတစ်ဖက်ကန်းအကောင်ကိုကိုယ့်ဘက်ရောက်အောင်ဂျိတ်နဲ့လှန်ဆွဲပြီးတော့ဝိုင်းပြင်းကြရမှာဖြစ်ပါတယ်အလိုတစ်ဖက်နဲ့တစ်ဖက်ဂျိတ်တွေလှန်ဆွဲရင်းနဲ့အကောင်30ကိုအရင်တက်နိုင်တဲ့အသင်းကအနိုင်ရမှာပဲဖြစ်ပါတယ်တခုရှိတာကတော့မြစ်ကြီးကိုကိုကလမ်းလျှောက်ပြီးဖြတ်လို့မရပါဘူးတကယ်လို့သူများဆွဲလို့ကိုကပါသွားရင်ကိုယ့်ရဲ့အသင်းဘက်ကဂျိတ်နဲ့ပြန်ခေါ်ပြီးတော့ကိုယ့်ကိုဆွဲပေးတာပဲဖြစ်ဖြစ်ဗျာကိုက flicker နဲ့တစ်ဖက်ကိုပြန်ပေးတာပဲဖြစ်ဖြစ်လုံးလို့ရပါတယ် Franco ရဲ့ skill တွေထဲမှာတော့ skill 1နဲ့ skill 2ကအရင် skill တွေအတိုင်းဖြစ်ပေမဲ့ ultimate ကတော့အရင်လိုကြိုက်တာမဟုတ်ပဲနဲ့ဂျိတ်3ချောင်းထွက်ပြီးတော့ဆွဲမှာဖြစ်ပါတယ်အဲ့တော့ဗျာဂျိတ်1ချောင်းနဲ့ဆွဲရတာအားမရတဲ့သူတွေအတွက်ဂျိတ်3ချောင်းနဲ့ဆွဲပေါ့ဗျာအိုက်တန်တွေကလည်းဆက်စရာမလိုပါဘူးတောကောင်တွေ fans တွေကလည်းလုံးဝမလိုပါဘူးကွင်းထဲမှာရှိတဲ့ကဏ္ဍတွေကိုတတ်မယ်ပေါ်လာတဲ့ box တွေကိုလိုက်စားရင်းနဲ့ Franco ကိုကြီးစေတဲ့ effect တွေ mojo effect တွေ dynka effect တွေစသဖြင့်အထူးစွမ်းအားတွေရယူနိုင်မှာပဲဖြစ်ပါတယ်အဲ့တော့ဗျာဒီမုတ်ကကျွန်တော်တို့ငငယ်ကအင်တာနက်ဆိုင်မှာအပျော်စော့နေကြ Patch War ကိုသတိရစေမယ့်မုတ်တစ်ခုဖြစ်တဲ့အပြင်တိတ်မကြခင်မှာ Mobile Legends ရဲ့ Original Server ကိုရောက်လာတော့မှာပဲဖြစ်ပါတယ်ဘော်ရာတို့ရော Mobile Legends ရဲ့ဒီ Frozen Sea Showdown မုတ်အသစ်ကိုသဘောကျလားသဘောမကျဘူးလားဆိုတာကို comment မှာမှန်းသွားပေးပါဦးဗျာအဆုံးထိကြည့်ပြီးတဲ့ဘော်ရာတွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ